ချက်ပြင်းနဲ့အမှန်ကမြို့သားလွတ်တော်ကုသလေးရွေးချယ်ရမှာနိုင်ငံနဲ့ကောက်ခံမြို့နယ်ဒီမှာမဲသမားမှုတွေဖြစ်ခဲ့တဲ့ဆိုပြီးပုံစံစကုမှာလက်မှတ်မထိုးသေးတဲ့ချန်နိုင်ရမ်းများဒီမိုကရေစီဖွဲ့ချုပ်ကုသလေးလောင်းကုမောထွန်းအောင်ကတော့ပြည်ထောင်စုရေကောက်ပွဲကော်မရှင်စီကိုကန့်ကွက်လာတဲ့နေ့မှာပြင်ဆင်နေပါတယ်ဆိုပါမဲဆန္ဒနယ်မြေမှာတန်ပလောင်မြို့သားပါတီကုစားပြုဦးအန်မွန်ကထောက်
ကတော့ကျွန်တော်တို့တင်သွင်းတဲ့ဒီလမ်းကြောင်းထဲမှာတော့ရှိတယ်ပေါ့နော်ဟိုအပီဟိုရတိပြတ်ဆုံးဖြတ်ပြီးတော့ဒီကန့်ကွက်လွာတင်သွင်းတဲ့လမ်းကြောင်းအတိုင်းလိုက်မလိုက်ကတော့ကျွန်တော်တို့ထပ်မှန်ပြီးတော့အဲဒီဘက်ကအနေအထားလေးကိုလည်းကျွန်တော်တို့ကြည့်ရအောင်မယ်လို့ထင်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့နိုင်ငံရေးလုပ်တယ်ဆိုတာကတော့မဲနိုင်ရှုံးတစ်ခုလည်းတော့မဟုတ်ဘူးပေါ့နော်။ဒါပေမဲ့ကျွန်တော်အခုလိုမျိုးဒီရွေးကောက်ပွဲဆိုင်ရာမတမာမှုတွေကိုကိုယ်တိုင်ကြုံနေရတဲ့ဟာကိုကိုယ်တိုင်ဖော်ထုတ်ဖို့ကြိုးစားရဲဆိုတာကနံပါတ်1ကဒီကျွန်တော်တို့နိုင်ငံရဲ့ democratic institution တွေပို့ပြီးအားကောင်းလာဖို့ပေါ့နော်အဲ့ဒါကိုရည်ရွယ်ပါတယ်ဒါမှသာလျှင်ကျွန်တော်တို့တကယ်ဒီလိုလားအပ်တဲ့ပေါ့နော် election တစ်ခါပြီးတော့အတိုင်းပို့ပြီးကောင်းမွန်တဲ့ candidate တွေအမြင့်တက်ပို့ပြီးအကျိုးဆောင်နိုင်တဲ့လူတွေဖြစ်လာမယ်ပေါ့နော်ကျွန်တော်အနေနဲ့ပြောနိုင်တာတစ်ခုကတော့လက်ရှိနေထားတော့ကျွန်တော်တို့အသေးထောက်ထားတွေအကုန်လုံးရရှိထားပါပြီအဲဒါကြောင့်မလို့ဒီလမ်းကြောင်းပေါ်မှာရှိနေတယ်လို့တော့ပြောလို့ရပါတယ်ရွေးကောက်ပွဲဆိုင်ရာဥပဒေထဲမှာတော့အနိုင်ရသွားတဲ့ကုသလေဖြစ်စေတက်ဆိုင်ရာရွေးကောက်ပွဲဖြစ်စေတရားမျှတမှုရှိကြောင်းကန့်ကွက်လိုပါက55ရက်အတွင်းရွေးကောက်ပွဲကော်မရှင်စီကို55ဒိန်တင်သွင်းကကန့်ကွက်နိုင်တယ်လို့ဖော်ပြထားပါတယ်။နောက်ခန်းတဲ့ကုက္ကံမြို့နယ်ကကျေးရွာတွေထဲမှာမဲနေချင်းပေးသူတွေအသက်မပြည့်ပဲမဲပေးသူတွေကုစားမဲပေးသူတွေမဲရုံအတွင်းမှာပါတီတစ်ခုကိုပဲမဲပေးဖို့တိုက်တွန်းတာတွေကြုံတွေ့ခဲ့ရကြောင်းကုမော်ထွန်းကဆိုပါတယ်။တချို့ကျေးရွာတွေမှာတော့မဲစင်းထက်ပုံမှုကျော်လွန်တဲ့မဲလက်မှတ်တွေတွေ့ခဲ့ရသလိုတန်ဆာဖြစ်ပေပုံစံတူမဲသမားမှုအများပြားတွေ့ရကြောင်းပြောပါတယ်အတမပြည့်သေးတဲ့ကလေးတွေပေါ့နော်ကိုစားမဲလာပေးတဲ့ဟာကိုကျွန်တော်တို့အဲတော်တော်များများတွေ့ရတယ်နောက်တစ်ခုကကျတော့သူတစ်ပါးအယောင်ဆောင်ပြီးတော့မဲပေးတာပေါ့နော်အဲဒီပိုဆိုးရတာကကျွန်တော်တို့ COVID-19 ဖြစ်နေတဲ့အချိန်ပေါ့နော်လူတိုင်းက mask တိုက်ရတဲ့အချိန်မျိုးအဲနောက်တစ်ခုကကျတော့ mask slip ပြားနဲ့ပေါ့နော်ကျွန်တော်တို့ပေးရတဲ့အခါမျိုးမှာဆိုရင်ဒီ data မှာတော့ကျွန်တော်မေးကြည့်သလောက်မှတ်ပုံတင်နေပေါ့နော်အကင်ဆောင်ပြီးတော့လာပေးတဲ့ပုံစံလိုမျိုးမှတ်ပုံတင်စစ်ဆေးတဲ့အားမျိုးဟာအင်တာမောင်ရှာရဲဆိုတာလည်းတွေ့ရတယ်ပေါ့နော်အဲ့တော့ကြောင့်မလို့အယောင်ဆောင်မဲပေးမှုတွေကတော်တော်လေးများလာတာကိုတွေ့ရတယ်နောက်ပုံစံတူတွေကတော့ဥမာမဲပေးပြီးွားပြီပေါ့နော်ကိုယ်တိုင်မဲပေးပြီးွားပြီဒါပေမဲ့မဲစလစ်ပြားနဲ့ပြီးတော့ထပ်ပြီးတော့ပေါ့နော်လာပေးဖို့ရန်အတွက်အားထုတ်တဲ့ဟာတွေကိုလည်းကျွန်တော်တို့တွေ့ရတယ်နောက်ဒီမဲယုံထဲမှာပေါ့နော်ပါတီတစ်ခုသူတို့ကြိုက်တဲ့ပါတီတစ်ခုကိုမဲပေးရန်တိုက်တွန်းပြောဆိုတဲ့ဟာမျိုးလေးတွေဒါကလည်းကျွန်တော်တို့အဲပုံစံတူလေးတွေတွေ့ရတယ်အဲနောက်မဲကိုစားပေးတဲ့ဥစ္စာတွေနောက်အဲကျွန်တော်တာမူးညင်းမှာတွေ့တဲ့ပုံစံကတော့ဒီမဲအောင်မဲဝယ်လုပ်နေတယ်လို့ယူဆလာရောက်လောက်တဲ့အထောက်အထားကိုကျွန်တော်လက်ထဲမှာပေါ့နော်အဲရှိနေတယ်တပ်ပုံအထောက်အထားရှိနေတယ်နောက်ကျွန်တော်တို့အဲဒီမဲယုံတွင်မဲယုံပြင်ပပေါ့နော်အသက်တွေအထောက်အထားတွေကြီးလိုက်တဲ့အခါမှာအဲ့လိုမျိုးပုံစံလေးတွေကိုအဲတွေ့ရတာဖြစ်ပါတယ်2020ရေကောက်ပွဲမှာရှမ်းပြည်နယ်အမှန်ကမျိုးသားလွတ်တော်နေရာအတွက်စုစုပေါင်းပါတီခုနှစ်ခုကဝင်ရောက်ရှင်ပြိုင်ခဲ့တာဖြစ်ပြီး2025ရေကောက်ပွဲမှာတော့ဆိုပါနေရာကိုတအံပလောင်မြူသားပါတီကအနိုင်ရရှိခဲ့တာလည်းဖြစ်ပါတယ်ခင်ဗျာ